Allora, iniziamo più piano. Tekla Structure, analysis load a file file, analysis at the sign of loading in the yard, point of the load. ဒီကထားရည်ရွယ်ပြီးတော့လာမဟုတ်ဗျာဒီဇိုင်နာကဒီစတီးဒီဇိုင်နာဒါမှမဟုတ်အာစီဒီဇိုင်နာတကူမှဆော့ဝဲရှိပြီလားဟောအစ်တက်ပဲဖြစ်ဖြစ်စတက်ပရိုပဲဖြစ်ဖြစ်ဘောနော်ဖန်ဒလီမှာစတက်ပရိုအစ်တက်ပါကျွန်တော်စီအက်ဆာရထုတ်ပဲနောက်ချားရှိတယ်တက်ကလာမှာကျွန်တော်တက်ကဆွတ်ချတဇိုင်နာဆိုပြီးတော့တက်တက်ရှိတယ်အဲ့မှာတွက်ပြီးထုတ်လာတဲ့ဒေတာတွေကဘယ်လိုထွက်လာပြီအဲ့ကျန်တော့
ဒီမှာပစ္စည်းတွေတခုနဲ့ညီမညီပေါ့ဥမာဘိုးဆုပ်အပြင်မှာတကယ်လက်တွေ့လုပ်မှဆိုရင်ရမရဒီမှာစစ်တာဒီမှာဆွဲနိုင်ပေါ်တာရောအဖြေအားလीအကဲကွာဒီမှာမှားနေတယ်ဆိုရင်ကျွန်တော်ဒီဆော်ဝဲလေးတုံးလို့ဒီမှာစကွင်းရှော့တွေဖမ်းလိုက်တာပေါ့နော်စကွင်းရှော့ဖမ်းပြီးဥမာအဖြေပြကျွန်တော်နမူနာလေးပြမယ်ဗျာဒီမှာဒီကော်နာတစ်ချောင်းရှိတယ်ဒီမှာကော်နာတစ်ချောင်းရှိတယ်နော်အဲ့မှာဘင်းဆ
control p နှိပ်လိုက်နော်ပြန် view control p အဲ့လိုက်ရမှားနေတယ်မှားနေတော့ design အကိုကျွန်တော်တို့ပြန်ပြီး confirm လောက်ရမှာလीဒါကြီးကမင်းတကယ်ရည်ရွယ်ချက်နဲ့လုပ်ထားလာလားဒါမှမဟုတ်တမင်တဲ့မှားနေတာလားဆိုတာကိုကျွန်တော် screenshot လောစေဒါနဲ့ဖန်တာလောက်ကြီးကျွန်တော် window 2 save ပဲတုံးလိုက်မှာနော်window မှာ snipping 2 ဆိုတာ s မှာရှိတယ်ဗျာ snipping 2 ပါလိမ့်လားမသိ see also window နဲ့ဆိုင်တဲ့ဟာတွေဟိုအောက်ဆုံးမှာ window accessory ထဲမှာ snipping 2 ဆိုတာရှိတယ်နော်ဒီကောင်လေး အဲ့ကောင်လေးနဲ့ကျွန်တော် screenshot ဖန်လိုက်တယ်နော် new rectangular snip ဟုတ်ပြီနော်ပြီးတော့ edit လုပ်လို့ရတယ်မှာ marker လေးနဲ့ဒါ highlight ပန်လေးနော် သူ့ရဲ့ color ကဘယ်မှာ change ရမှာလဲ color change လို့ရတယ်ဒီနေ့အဲ marker နဲ့ပဲတွားလိုက်ပါဗျာ red pen နဲ့နော်နော်ဒီလိုလေးပြီးလိုက်မှာဟုတ်ပြီးအဲ့ကောင်လေး save လုပ်လိုက်ပြီးတော့ဒီကျွန်တော် email နဲ့တို့ပို့လိုက်မှာဒါလေးကမင်းမှားလားမှန်လားဆိုတော့ဟိုကကြည့်ပြီးတော့အော်ငါမှားနေတယ်ဟဲ့ဆိုရင်ကျွန်တော်ဒီမှာပြန်ပြင်လို့ရဘယ်လိုပြင်လဲဆိုတော့ဒါလေးကလွယ်တယ်ဗျာ ပြင်လာလေးတက်ကလာတဲ့ရောက်သွားအကုန်လုံးပြင်ရလွယ်ပြန်ပြီးတော့လုတ်ဆရာမလို့ဘူးဒီ point ကို double key ခေါက်လိုက် pick ဆိုပြီးတော့လीဒီ point နေဒီ point ကိုပြန်ယူလိုက်လို့ပြောလိုက်တာနော် move နော်ပြင်ဒီက upward နော်ဒီကောင်ကိုသူ့ကို move pick ဆိုပြီးတော့ဒီကနေပြီးတော့ဒီ point move ဆိုပြီးပြလိုက်သူပြင်ခိုင်းကိုပြင်ပေးလိုက်ရုံပဲ အဲ့လိုပြင်လိုက်တော့ဘာဖြစ်သွားလဲဆိုတော့အမှန်ရသွားပါပေါ့နော်အဲ့လိုမျိုးကြီးနော်အကေးဘိုးစုံမယ်ဆိုရင်သူကဘိုးကိုဒီနေရာမှာဆိုသူပြထားတယ်တကယ်လက်တွေ့မှာအဲ့လိုနေရာမှာစုပ်လို့ရမှာဆန်းစားကြည့်လေဘာဖြစ်လို့လဲဆိုတော့အကေးဒီနေရာမှာဘိုးစုံတယ်ဆိုရင်အဲ့ဘိုးကဒီကောင်လွန်အောင်မဆတ်စုပ်လို့ရမှာနောက်ဆိုဒီမှာဆိုရင်ဘာကွမ်းအောင်ပဲလို့တစ်ထည့်အဲ့မှာဘိုးစုံနိုင်ငံမှာကွမ
3D modeling ထားဆဲလေအဲ့ဆိုတော့ ဒီကောင်က 3D view ခုလက်ရှိ သမီးတို့ကြည့်နေတာ 3D view ပေါ့နော် 3D view အဲ့ကောင် control p ထိပ်လိုက်ရင် 3D view နောက်တစ်ခုထိပ်လိုက်ရင် plan view နော် တူကဲပေါ့အပြန်လန်သွားလို့ရတယ်အဲ့ဆိုတော့အများအားဖြင့်က Tekla ကိုစိတ်ထဲမှာထင်တာ 3D တက်မှရမယ်ပေါ့ဥပမာကျွန်တော်ဒီကောင် copy ကူလိုက်ပါနော် copy ဆိုပြီးတော့ဒီ point နေပြီးဒီ point ကိုကူလိုက်တယ် AutoCAD 3D မရဘူးဟိုသမီးတို့ပေါ့နော်ဟို AutoCAD အခြေခံမရှိ ဒီလိုမျိုးဆွဲနေရမှာဆိုတာဘယ်သူမှတားမြစ်ထားတော့ကန့်တက်ထားတာမဟုတ်ခန့်ကျော်ဒီကောင်လေးဖြုတ်လိုက်မယ်ဒါတွေကမနဲ့ပြန်ကြရင်ကျွန်တော်စပြောတော့မှာစနက်ပါဘေးရောက်ပါစနက်ဒီကောင်လေးခဏပြလိုက်မယ်နော်အဓိကမိန်းပွိုင်းကဒီနက်ထရက်အက်ဆစ်ဒီ NA ဒီ NA2 ပါနော်ဝတ်ပွိုင်း NA2 NA5 ပါဟာဒီလိုမျိုးလေးဖြုတ်သွားအောင်ဒါမှကျွန်တော်ဒီကနေပြီးတော့ထွက်လာမယ်အပြင်ကိုတက်လီပါဘယ်လောက်ထ
ဆိုပြီးတော့ဒီ auto online o လို့ပြောလိုက်အဲ o လို့ပြောတော့ဒီကန်နီလီဗာ2မီတာဆိုတော့2000ပေါ့နော်2မီလီနဲ့ဟောစပီဒ်ဝိုက်တော့ပို့ဆိုရင်ဒါမေးပွိုင်းမလို့ okay လားအကဲအပေါ်ထက်တက်ချင်တယ်ဆို move flash ထက်ရွှေ့လေအဲ့ဆိုတော့ 3D တမားလေးတွတ်ဆုံတော့လွယ်တယ်အော်တကယ် 2D ပဲတင်ထားတဲ့လူတွေကြားရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုဒီနေရာမှာဆွဲမဲ့ကောင်က grid number ဘယ်လောက်မှရှိရဆို grid 2မှရှိတယ်အဲ့ဆိုတော့ကျွန်တော် view တွေ create လုပ်လိုက်မှာပေါ့နော် view along grid line ဆိုပြီးတော့နော် c
create လို့ပြောလိုက်မှာအဲ့ဆိုတော့ကျွန်တော်လက်ရှိ grid to view ဆွဲထည့်လိုက်မှာနော် okay အဲ့ဆိုခုနပုံနဲ့ဒီထဲရောက်လာပြီလေဟုတ်လားအဲ့ကြမှာကိုကဘယ်နေရာဆက်ဆွဲခြင်းလဲ steel ဝင်လိုက်မယ် bin ယူလိုက်မယ်ဒီနေရာလောက်ကဆက်ဆွဲခြင်းလားအဲ့ကြ nearest ကိုဖွင့်လိုက်ဒီနားလောက်ပါပေါ့ဒီဘက်ကို auto on လာတယ်2000 click ချလိုက်နော်ဒီနားမှာလည်းထပ်ထွက်ခြင်းလဲဒီနားလောက်ကလည်းဒီဘက်ကို2000ဟုတ်လားအဲ့လိုမျိုးဆွဲလို့ရတယ်အဲ့ဆိုတော့ तू က 3D တက်ဆရာမလို့ဘူး2D နဲ့ပဲအလုပ်လုပ်လို့လည်းရတယ်။ဒါကျော်နမူနာလုတ်ပြတာပေါ့ဟာ။ဟိုပွင့်ပြီးတော့ဖမ်းတယ်။နော်ဒီဘက်1500ပေါ့။နော်။ဒီမှာဆိုရင်ကျွန်တော် view မှာကျွန်တော် 3D view ချိန်လိုက်လာတယ်။ 3D view မှာ automatic သူထွက်လာအောင်။ဒီဘက်မှာဒီဒီဘက်မှာကျတော့နောက်တစ်မျိုးလုတ်ချင်တယ်။အဲ့ဆို grid 1 view ကိုဖွင့်ရမယ်။ view list တောင်းလိုက်မယ်နော်။ view ကထုတ်ထားပြရရှိတယ်။ view list grid 1 နော် grid 1 view grid 1 view ကြတော့ဒီအောက်နေနာမှာဒီလိုအကောင့်လေးတစ်ခုလုပ်ချင်တယ်เนาะအဲ့ကြကျွန်တော်ဒီမှာ steel တွေရပဲ bin ဆိုပြီးတော့ဒီနာလေးရတယ်ပေါ့ဒီဘက်ကို1500ပြီးဒီကနေပြီးတော့ဒီအောက်ကို perpendicular လာ sorry မမိเนาะဒါမျိုးလေးပေါ့เนาะပြီးဟိုဘက်မှာလည်းရှိတယ်ဆိုရင် copy special mirror ဆိုပြီးတော့ဒီကျွန်တော်ဒီမှာ mirror ခောက်လိုက်ရပဲ autocad 2D နဲ့တူတူပဲเนาะဒီမှာ angle က0ဖြစ်နေတာအဲ့ကြိုင်မှားနေတယ်အခုလက်ရှိ plane က x1 plane မဖြစ်ဘူးလေ az ဖြစ်နေတာလေအဲ့လာချိန်ညင်းနေဆိုရင် view လေးကနေပြီးတော့ work area ဆိုအဲ work plane sorry work plane နော်အဲ့ဆိုရင် parallel to x view plane နဲ့လက်ရှိကြည့်နေတဲ့ view ကို parallel လုပ်ပြီးသွားဆိုလို့ x1 ပြောအောင်အဲ့ကြောင့် set လုပ်ပြီးတော့ copy special mirror ဆိုပြီးတော့ဒီလက်မှတ်ဒီလက်မှတ်ချလိုက်ပြီး copy လို့ပြောလိုက်နော်ပြီးရင် 3D view ပြန်ချိန်ကြည့်လိုက်ဟုတ်လားနော်အဲ့လိုမျိုးလုပ်တဲ့ asset အရင်စရတယ် stage က bar stage လို့ကျွန်တော်သတ်မှတ်တယ်ဆို modeling stage model ဆောက်ပြီးတော့ဒါမဲ့ model ဆောက်ရုံနဲ့မလုံလောက်တည်းကျွန်တော်ဘာလုပ်ပြရဆိုအပြင်မှာဒီတိုင်းသွားပေးလိုက်လို့မရဘူးဒီကောင်ကြီးအထဲဝင်နေပြီအဲ့လိုမျိုးအထဲဝင်နေလဲဆိုရင်ကျွန်တော်တို့ခေါ်တာ crash ဖြစ်တယ်လို့ခေါ်တယ် crash နော်ညင်းနေတယ်ပေါ့အဲ့လိုမျိုးကျွန်တော်ဘာလုပ်ပြရမလဲဒီကောင် worry ဆော်မှာလားဒါမှမဟုတ်ရင် connection နဲ့တွားမှာ amp plate connection နဲ့တွားမှာ fin plate နဲ့တွားမှာဒါမျိုးဆိုရင် amp plate နဲ့တုံးလာမှာမြင်ဟိုမခိုင်းဘူးထင်မယ်ဆိုရင်အောက်မှာ bracket တစ်ချောင်းထောက်ပြီးပဲနော်အဲဆိုတော့ amplate ဆိုရင်ဒုတိယအဆင့်က modeling ပြီးွားရင် detailing detail ပြန်လုပ်ရတယ်နော် detail ကြတော့ကျွန်တော်ဒီမှာ connection တွေ ready made တွေရှိတယ်နော် steel ထဲမှာပဲဟို bin to column ပေါ့နော် bin to column connection ခွင့်ချလိုက်ဒါမျိုးနဲ့တွားမလားဒါကကြတော့ angle နဲ့တွားလာလीဒီလို amplate နဲ့တွားမလားဒါ amplate မဟုတ်ဘူးဗျာဒါ angle ပဲခဏ amplate လိုက်ရှာလိုက်ပဲ amplate amplateဒါဆိုရင် fin plate အဲဒါမျိုးနဲ့တွားမှာပါဗောနော်ဒါသူကဒါမျိုးနဲ့ကျွန်တော်တွားမှာ stiffen ပါပါပြီးသားအဲဆိုတော့မူရင်း color ကဒီကောင်ဒီကောင်နဲ့ဆက်မယ်ဆို click ချလိုက်ခဏဆောက်လိုက်နော်ခဏဆောက်ဆိုတော့ဒါလေးတက်လာဖို့ဆောက်ခိုင်းတာဒါပါလဲဆိုတော့ဟွာ programming run နေတာအဲ့လိုက်ရုပ်ရှုပ်လို့ဆိုပြီးတွားမပိနေနောက်တစ်ခါထပ် point ထပ်ဆောက်အောင်အဲ့ဆိုဒီမှာဒီလိုဆိုပြီးရပြီဒီမှာဒီ t တွေ t တို့ကျွန်တော်ခေါ်တာဗောနော်အဲ့ကောင်ဘာလဲဆိုတော့component ဖြစ်ကြအောင်ဒါလေးပြတာအဲဆိုတီးတက်ရင်ကျွန်တော်ဖြတ်ဆရာမလုပ်တော့တာဒီမှာ automatic ဖြတ်သွားတယ်ဘယ်လောက်ဖြတ်သွားလဲဆိုဒီ plate thickness ကိုဖြတ်သွားတယ်ပြီးဒီမှာ worry စားလीနော်ဒါမှအဲ့လိုမျိုး worry ဆုံးမဆိုရင်အဆင်မပြေဘူး worry ဓမ္မဘယ်လိုလုပ်မှာဒီဂျာတွေကိုနှိုက်ပြီးစော်နေရမှာလीသမီးဟိုမြောင်းကြတဲ့ကြီးဝင်ပိတ်ကြီးချစ်ထုတ်တူဖြစ်လာအဲဆိုတော့ plate ကအပေါ်ရှေ့ပြီးမှဖြစ်မှာပေါ့ဒီမှဒီအဲ့ plate ကိုဒီ worry နာကဒီနာလေးမှာကပ်ဖို့စော်တာရတာပဲနော်အဲ့လားလေးလေးကကြတော့ detailing လုပ်တယ်လို့ခေါ်တယ်နော်အဲဆိုပြီးဘိုးကလည်းနေလုံးအောင်ကြည့်တယ်အဲ့တော့ double click ခောက်လိုက်ဒီ connection ကိုဒီ ठी လေးမှာပဲဖြစ်ဖြစ် double click ခောက်လိုက်နော်တက်ကလာသူ့ဆက်မှာဆွဲရင်အဆင်ပြေတော့လေတည်တာဘာဖြစ်လို့ဆိုတော့ resolution ကအများကြီးဆိုတော့ဒီ box ကြီးတွေကကျုံမှာ UU laptop ကျွန်တော်ပြမယ့် laptop တွေဆိုရင်တက်ကလာအပေါ်ကြီးအပေါ်မမြင်အောင်အပေါ်မြင်အောင်လုံလိုက်ဒီအောက်ကဒီလိုမမြင်အောင် okay နှိပ်လို့မရအောင်အဲ့လိုမျိုးပြဿနာဆိုတော့ကျွန်တော်တက်ကလာဆွဲရင် desktop နဲ့ဆွဲတာပေါ့ laptop နဲ့ဆွဲရင်အရန်စိတ်ညစ်ပေါ့ကောင်ကဲအဲ့ဆိုကျွန်တော်ချိန်ကြီးလိုက်ပဲနော်ဘို့ကိုနော်ဒီ plate ထိတ်ကနေပြီးတော့ပထမဆုံးဖိုးကိုဘယ်လောက်ထားမလဲဆိုတော့ကျွန်တော်ဒီကောင်150ထားပြလိုက်ပါเนาะပြီးအလယ်မှာဖိုးက3လုံး3လုံးနဲ့3လုံးကြာ100ခန့်ပဲပြီးအောက်ဆုံး plate ကနေပြီးတော့အောက်ဆုံးဖိုးထိ150ထားတယ်เนาะပြီး modify နှိပ်ကြည့်လိုက်เนาะဒီလားဒါပြင်လိုက်တာပြင်လိုက်တယ်ဆိုတော့ဒီလိုဖြစ်သွားတာပါเนาะအဲ့ဒါဒီမှာဒီမှာ warning စားလေးတွေထွက်လာပြီเนาะရတာเนาะအဲ့တိုင်းအောက်အကောင်တွေ set သွားမှာဆိုရင်ကျွန်တော်ဒီ component ကိုပဲ double click ခောက်လိုက်မယ်ဒီကနေမပြီးတော့မှာပြီး apply လုပ်လိုက်ဒီလား apply ဆိုရင်နောက်လာမယ့်ကောင်တွေအတွက် apply လုပ်မှာဆိုတော့လေပြီးရင်အဲ့ကောင်လည်း set
set your connection set them, you know. Oh, reference model PY, sorry. No, and the go back on the way. So ဒီကောင်းနဲ့ဒီကောင်းနဲ့ဒီကောင်းနဲ့ကွန်နက်လုပ်မှာဒါတခုရရင်ကျန်တဲ့ကောင်းလည်းကိုရပါတယ်နော်ဒီကောင်းနဲ့ဒီကောင်းနဲ့ဒီကောင်းလည်းလုပ်မှာနော်ပြီးရင်ဒီကောင်းနဲ့ဒီကောင်းနဲ့ဒီကောင်းလည်းလုပ်မှာအဲ့အစင်ကဘာအစင်လဲဆိုဒီတင်းလင်းအစင်အဲ့ဆိုဒီတင်းလင်းအချိန်ကြာတော့ကြာအဲ့ဆိုတော့ ครีเอทแอสเซมบลีดรออิงဆိုပြီးတော့ဒီခွင့်ထားလိုက်အောင်အရင်ဆုံးနံပါတ်စီကလည်းတင်းနဲ့တုံးလေးပေါ့နော်ကော်လံ1ကော်လံ2အဲ့နံပါတ်စီလည်းအဆင့်ပြီးွားဒရော်လေးအော်ဒီထွက်လာအောင်နော်အဲ့မှာဒရော်လစ်မှာတက်ကြည့်လိုက်နော်အရင်ဆုံးဒီမှာကြည့်ကြည့်လိုက်နော်ဒီမှာပြီးဆိုရင်ဒါဘင်းဒရော်ရင်စီဆိုရင်ကော်လံဒရော်ရင်နော်ကျွန်တော်ကော်လံဒရော်ရင်ကိုတစ်ခါတစ်ခါခွင့်ကြည့်လိုက်မယ်နော်ကော်လံ1န
ပစ္စည်းစီးရင်မှသူထွက်လာပြီလားကော်လန်ကဘာမျိုးစားလဲဘာလဲအဲ့လိုမျိုးထွက်ပြီလားနော်အဲ့ဆိုဒီ drone ရပြီဆိုတာလည်းကျွန်တော်ဘာလုပ်လိုက်လဲဆိုတော့ Tekla Structure ကနေပြီးတော့ကျွန်တော် AutoCAD drone ဖြစ်အောင်ပြောင်းပေးတာလေ export နဲ့ပြောင်းပေးတာ AutoCAD ရဲ့ရောက်မှပြင်မှာပေါ့နော်ဒါသာလေးငါပြီးတော့အဲ့ဆို Tekla Structure ကျွန်တော်တင်ရတဲ့ရွယ်ချက်ကအဓိက walking drone ထုတ်ဖို့ပေါ့ walking drone ထုတ်တယ်ပြီးရင်ခုန analysis ဆိုဘာလို့ကဘာအတွက်ထည့်ထားပေးလဲဆိုတော့ဒီ drone ပိတ်တယ်မနော်ဒီကနော်ဘယ်လိုပြရမှာဒီတော့ drawing မှာဟမ်ဒီမှာအကိကိုကလုံးထင်းစမ်းပြီးတင်နေတယ်ဆိုဒီဇိုင်းတော်တွားပြီးပတ်စံပင်းပြီးတော့နောက်ထပ်တင်နေရမလို့ကိုကလည်းကိုတင်လို့ရအောင်ဒီမှာ analysis ထည့်ထားပြီးတယ်အဲ့ analysis မှာကျွန်တော်ဘာလုပ်လို့ထည့်မလဲဥပမာ point လုပ်ဆိုပြီးတော့ဒီနေရာမှာလုံးတက်တက်ထားမယ်ဆိုပြီးတော့လေနော်ခဏပစ်ကိုထားပါဒီနော်ထားလို့လုံးနေတဲ့နောက်မှာပြောအဲ့တော့ Tekla ကကျွန်တော်ကအရင်ဆုံး modeling မှာကြွားတယ်။ကိုဘက်က design drawing ကြည့်ပြီးတော့ကျွန်တော် modeling မှာကြွားတယ်။အဲ့ဒီ designer ကိုယ်တိုင်မှဖြစ်မှာဆိုတော့ကိုယ်တိုင် Tekla Structure designer ဆိုတဲ့ software ကိုတုံးပြီးတော့ design တွက်တွက်ပြီးသွားရင် Tekla Structure တမဝင်ပြီး model 3D model စောက်ပြီးသွားတာနဲ့ခုနလိုပြန်ပြီးတော့ checking ပေါ့ error check လုပ်။ error check လုပ်ပြီးတာနဲ့ drone ထုတ်ချတဲ့အတိုင်းမျိုးထွက်လာတာပေါ့။အဲ့ Tekla ကကျွန်တော်တင်မှာအဲ့လားတင်မှာနော်။